allí. La noche empieza a la nada ahí. Yo muero a ti de viene, sai mi vaga, que en chale se piange de ti. Cuesi te añao mi, a ti a mi de gobi. ญาติโยมยินตันจ้าพี่ตะเมียရှင်เลดี้เสี่ยรอพระญาติเปลี่ยนหล่นหนอมูปีนาวเสี่ยรอจีเยตารอมูเก่เดจ้างสารีโกจောက်แท้อเคียติงเก่บาดิจ้างมงโกษะคุณะจ้างโกจောက်แท้ปองชื่อ66เนยีโทมัดตันตินทาเดเลดี้จောက်สารีจีหามงยวมโยมหาเลดี้จ้างไตจีตวินมาติชื่อบาดิရှင်ฮะกะจันเราคุยาชินีดากะรอมงยวมหาเลดี้จောက်สารีจีเป็นဖြစ်บาดิจ้างสารีจีหาประมาณเลดี้เสี่ยรอพระญาติเปลี่ยนหล่นหนอมูปีเดนอ နောက်တန်းတင်ပါပဲကျွန်တော်တို့ပေါ်ပေါက်လာတဲ့သာသနိကအဆောက်အဦကြီးဖြစ်ပါတယ်ကျွန်တော်ဆရာတော်ဘုရားကြီးမရှိတဲ့နောက်မှာဆရာတော်ဘုရားကြီးရေးသားတော်မူခဲ့တဲ့ကျောင်းမောင်130ကျော်တဲ့ကနေပြီးတော့ဒီရွေးထုတ်ပြီးတော့ဆရာတော်ကြီးရဲ့ကျေးဇူးကိုဆက်တဲ့အနေနဲ့ကျွန်တော်တို့ဒါကြောက်တဲ့အခေယတင်ပြီးတော့တပည့်ဒါကမများကစုစည်းပြီးတော့ဒါထားမယ်ဆိုရင်ကဘာတီတွေတည်အောင်ဆရာတော်ဘုရားကြီးရဲ
စိတ်ကူးတိုင်းပဲရည်တန်တဲ့စိတ်ကူးတိုင်းပဲကျွန်တော်တို့နောက်တစ်နှစ်1286ခုနှစ်မှာဒီမဟာလယ်ရီတိုက်ကြီးတွင်းမှာလဲကျွန်တော်တို့အစည်းအဝေးကြီးတရားကျင်းပခဲ့ပါတယ်ထိုအစည်းအဝေးကြီးမှာလယ်ရီဆရာတော်ဘုရားကြီးရဲ့တပည့်အများဖြစ်တဲ့တန်ခါ300ကျော်နဲ့ကျွန်တော်တို့ဒါတာဝကကျွန်တော်တို့2000ကျော်တက်ရောက်တဲ့အစည်းအဝေးကြီးကိုကျင်းပနိုင်ခဲ့ပါတယ်ထိုအစည်းအဝေးကြီးကနေပြီးတော့ကျွန်တော်တို့စံကြောင်းဆရာတော်ဥစ္စံဒီမှာကဥက္ကဋ္ဌဆရာတော်ဖြစ်ဆောင်ရွက်ပြီးတော့ကျွန်တော်တို့ဒီရန်ကင်းကြောင်စကိုင်းတောင်ရိုးဇန်ကင်းကြောင်ဆရာတော်ကနေပြီးတော့အကျိုးတော်ဆောင်ဖြစ်ဆောင်ရွက်ခဲ့ပါတယ်တန်ခါတော်ခုနှစ်ပါးကိုလည်းပဲကျွန်တော်တို့ဒါအကြံပေးဆရာတော်များဖြစ်ဖွဲ့စည်းခဲ့ပါတယ်နောက်လူတွေဘက်ကလည်းပဲဥက္ကဋ္ဌနတ်တွေမူဘန္နာရင်ဒီစစ်စားတရားချင်းပြီးပြီးပြင်းပြင်းကျွန်တော်တို့ဒါကျောက်စာတိုင်းကြီးဖြစ်မြောက်ရေးဖွဲ့ကိုဖွဲ့စည်းနိုင်ခဲ့ပါတယ်။နောက်ပြီးတော့ဒီဖွဲ့ကြီးကနေပြီးတော့ကျွန်တော်တို့ဆက်လက်ပြီးတော့ဆုံးဖြတ်ထားတာကတော့ဒီဘန္နာတော်ငွေစာကြံရေးဖွဲ့ကိုဆက်လက်ဖွဲ့စည်းဖို့ပါ။ဘန္နာတော်စာကြံတဲ့နေရာမှာကျွန်တော်တို့ဓမ္မဂရိကအကျော်အမွန်ဆရာတော်ကြီးရဲ့တပည့်6ပါးကိုကျွန်တော်ရွေးချယ်ခဲ့ပါတယ်။အဲဒီထက်မှခေါင်းဆောင်ပြီးတော့ဆောင်ရွက်တဲ့ပုဂ္ဂိုလ်တွေကတော့ကျောင်းမန်းဆရာတော်ကြီးနဲ့ကျွန်တော်တို့ဒါဒီစကိုင်းကြောင်ဆရာတော်တို့ဖြစ်ပါတယ်။ကမန်းဆရာတော်ကြီးဆိုလို့ရှိလို့ရှိရင်ကျွန်တော်တို့မကြခင်အတွက်မှာဒီအဆောက်အဦကြီးအတွက်လိုအပ်တဲ့ဘဏ္ဍာငွေတွေကိုနရဲနင်းငယ်လေးအတွက်မှာပဲ2000ကျော်ရအောင်ဒါတရားဟောပြီးတော့လှည့်လေတရားဟောပြီးတော့ရှာကြံနိုင်ခဲ့ပါတယ်။တခြားဆရာတော်တွေကလည်းပဲမြန်မာပြည်နှံ့လှည့်လေပြီးတော့ကျွန်တော်တို့ဒီဘဏ္ဍာငွေရရှိရေးအတွက်တရားဓမ္မဟောပြောလိုက်တဲ့ခါမှာတနည်းတွဲမှာပဲငွေ3000ခွဲကျော်ကျွန်တော်တို့3500ကျော်ရရှိခဲ့ပါတယ်။သူရရှိတဲ့ငွေတွေနဲ့ကျွန်တော်တို့နောက်တစ်နှစ်1989ခုနှစ်ကျွန်တော်$1ဈန်3ရက်ဆရာတော်ကြီးရဲ့ပထမဆရာတော်ကြီးရဲ့မွေးနေ့မှာပဲကျွန်တော်တို့ဒီအခုမြင်တွေ့နေရတဲ့ကျောက်စာတိုင်းကြီးကိုကျွန်တော်တို့ပလက်တင်မင်္ဂလာပြုလုပ်နိုင်ခဲ့ပါတယ်။အဲဒီကျွန်တော်တို့ပလက်တင်မင်္ဂလာပြုလုပ်ပြီးတဲ့နောက်မှာပေ150ပတ်လေရေဝင်းနဲ့ကျွန်တော်တို့ဒီကြောက်စာတဲ့ကြီးကိုစတင်ပြီးတော့တိဆောက်နိုင်ခဲ့ပါတယ်။အဲလိုတိဆောက်တဲ့အခါမှာကျွန်တော်တို့အထက်မှာဆိုလို့ရှိရင်ကျွန်တော်ဇေဒီ6စုကျွန်တော်တို့ဒါရှိခဲ့ပါတယ်။အလေကမြန်မာဇေဒီကြီးတောင်လေးတောင်ကကျွန်တော်တို့ဇေဒီ7စုမြင်ရတဲ့အတိုင်းကျွန်တော်တို့ဒါကျွန်တော်ဆောက်လုပ်နိုင်ခဲ့ပါတယ်။အဲဒီထဲမှာဆိုလို့ရှိရင်ကြောက်စာချက်တွေကိုအားလုံးကျွန်တော်ဆရာတော်ဘုရားကြီးပြည့်စုံခဲ့တဲ့ကျမ်းတွေကိုကျွန်တော်ထွန်းထူးပြီးတော့ဒီထားလိုက်တဲ့အခါမှာကျွန်တော်တို့ဒါအားလုံးအရရပုံကြတဲ့ငွေကတော့3200ကျော်ပဲထုတ်ခက်ကငွေ
ကြက်ခံခဲ့ရပါတယ်။ဒါနဲ့ပဲကျွန်တော်တို့ဒီကြောက်စားတဲ့ကြီးဟာအင်မတန်မှဒီဓမ္မဖန်တာတဲ့ကြီးဟာဒါပေါ်ပေါက်လာခဲ့ရပါတယ်။ဒီလိုပေါ်ပေါက်လာပြီးတဲ့နောက်မှာနော်ကျွန်တော်တို့ဒါဒုတိယကမ္ဘာစစ်ကြီးဖြစ်လာပါတယ်။ဒုတိယကမ္ဘာစစ်ကြီးဖြစ်ချိန်မှာဆိုလို့ရှိရင်ကျွန်တော်ကြောက်စားပေါင်း630ချပ်ရှိပါတယ်။အဲဒီ630ချပ်ကိုဒုတိယကမ္ဘာစစ်ကြီးမှာဘုံနံခံရတဲ့အတွက်ကျွန်တော်တို့နောက်တောင်ထောင်ကကျွန်တော်တို့ဒါပြုတ်ပြက်ပြီးတော့သွားခဲ့ရပါတယ်ကြောက်စားများလည်းပဲ650ခန့်ကျွန်တော်တို့တော့ပျက်စီးသွားခဲ့ရပါတယ်အဲ့ဒါကျွန်တော်တို့ဒုတိယကမ္ဘာစစ်ကြီးရဲ့ဓမ္မပဲအဲ့ဒီဒုတိယကမ္ဘာစစ်ကြီးပြီးတဲ့ခါမှာကျွန်တော်တို့သတ္ထမကမ္ဘာစစ်ကြီးဆရာတော်လက်ထက်ရောက်လာပါသတ္ထမဆရာတော်ဥတေစိန်နနဲ့သတ္ထမဆရာတော်ကျွန်တော်တို့အင်မတန်ကြော်ကြားတဲ့ဓမ္မဂရိကဆရာတော်ဖြစ်တဲ့ကျွန်တော်တို့ဒီဥဝိလာဒဆရာတော်တို့နှစ်ပါးဥဆောင်ပြီးတော့သတ္တမနဲ့တတ္တမဆရာတော်နှစ်ပါးဥဆောင်ပြီးတော့ကျွန်တော်ဒီဘုံတန်နေဖြစ်ခဲ့တဲ့ကျောက်စာတိုင်းကြီးကိုကျွန်တော်တို့ပြုပြင်ခဲ့ရပါတယ်အဲ့ဒီအချိန်ကမှကျောက်စာချက်ရည်ကလည်းပဲ806ချက်တိယခုရှိတဲ့အတိုင်းပါပဲ806ချက်တိကျွန်တော်တိုးတက်ခဲ့ပါတယ်နောက်ပြီးတော့ကျွန်တော်တို့အထမဆရာတော်လက်ထက်ရောက်တဲ့ခါမှကျွန်တော်တို့ခုလက်ရှိကျွန်တော်တို့ကျောက်စာတိုင်းပြုပြင်စောင့်ရှောက်ရေးအဖွဲ့ဆိုပြီးတော့အထမဆရာတော်ကဖွဲ့စည်းပေးပါတယ်ဖွဲ့စည်းပေးပြီးတော့ကျွန်တော်တို့ဘာတွေလှုပ်ဆောင်လဲဆိုလို့ရှိရင်အိုးထက်မှရှိတဲ့ဇေရီကိုစုကိုဒါကျွန်တော်တို့ရွှေတင်ကန်းကတ်ချင်းကျွန်တော်ရွှေတီးတော်များတင်လူချင်းဒါဒီမျက်နှာချက်များကိုလည်းပဲတစ်သားမျက်နှာချက်များကြောင်းလဲတက်ရှင်ချင်းစသည်အပြင်ဘက်ဆုံလုပ်ငန်းတွေကိုကျွန်တော်တို့အထမလေဒီဆရာတော်ဖျားလက်ထက်ကစပြီးတော့ခုနဝမလေဒီဆရာတော်ဖျားအထိကျွန်တော်တို့ပါဝင်ပါလေဥက္ခရာကြီးကဥစောလူဒုတိယဥက္ခကကျွန်တော်ဥမကျော်လွေးမှုကကျွန်တော်တို့ဥပဆောင်ဆိုပြီးတော့ကျန်တဲ့အဖွဲ့ဝင်ခုနှစ်ဦးနဲ့ပေါင်းစပ်ပြီးတော့ကျွန်တော်ယနေ့အထိဘက်စုံပြုပြင်ရေးတွေကိုကျွန်တော်တို့ပြုပြင်နေပါတယ်။မြောက်ရည်ရုံညင်တန်ကြားပြည်တန်များရှင်။လေဒီဆရာတော်ဖျားကြီးရေးသားတော်မူခဲ့တဲ့စာပေကျမ်းငယ်များကိုခေတ်ဆက်ဆက်မှာစာအုပ်များဖြင့်ပုံနှိပ်ထုတ်ဝေခဲ့ကြပါသည်။ဒီနေရာမှာဆရာတော်ကြီးရေးသားတော်မူခဲ့တဲ့မူရင်းတိုင်မှန်ကန်တိကျမှုရှိစေရန်နဲ့ဆရာတော်ကြီးရဲ့ကျမ်းစာများအရှိတိထန်ခိုင်ရေးစီရေးကိုဥတည်ပြီးလေဒီဒီပနီထွန်းကားပြန်ပွားရေးဖွဲ့ကိုတည်ထောင်ကဆောင်ရွက်လျက်ရှိနေပါတယ်ရှင်ဆရာဖျားကြီးရဲ့စာပေဟာခေတ်ဆက်ဆက်ကပုံလေးတဲ့အမျိုးမျိုးကနေပြီးတော့ဈေးနေထုတ်နေရတဲ့အတွက်အမှားရင်းနေရှိနေပါတယ်အဲ့လိုအမှားရင်းနေမျိုးလုံးရှိတဲ့အခါကျတော့လက်ရှိလေဆရာဖျားကြီးများနဲ့ဆရာဖျားကြီးရဲ့တပည့်တော်များတွေကအမှားတွေကိုပြပြင်ပြလို့ရပါတယ်အမှားတွေကြာလာပြီးတော့အမှားဖြစ်သွားမှာလည်းပဲအမှားဖြစ်တဲ့ထင်ပြီးတော့ကယူဆရင်းအတွေးခေါ်ရင်မှားကုန်ပါလေသူရပါတယ်။ဒါကြောင့်ဆရာဖျားကြီးရဲ့စာရီကိုအမှန်ဖြစ်အောင်ဒီတော့ကပြုဖို့အတွက်ဆရာတော်များပါတဲ့အဖွဲ့နဲ့ဒီကုများပါတဲ့အဖွဲ့ပေါင်းပြီးတော့လားဒီတော့ကပြုရင်ပေါင်းပါမယ်ဆိုပြီးတော့စေကူးချန်ကိုခေါ်ရတာ။ဒီစေကူးချန်ကနေပဲ1960တခုနှစ်မှာတောင်မြို့ကလေးပါတို့ကစာတင်တိုက်ပရဏနိုင်ကဆရာတော်ပဒန္တစာကရာပြိမင်တာနောက်ကျွန်တော်မောမရှိတဲ့လက်ရှိမောမဆရာတော်ပဒန္တကိလာသခောက်ရောင်းစံကြောင်းဟောရတဲ့ကဆရာတော်ပဒန္တပါဠိတာလို့အမှုပြုပြီးတော့ကကျောင်းမှာရှိတဲ့ဆိုင်ဆရာကြီးများသာပြီးပညာရှင်များကျောင်းမှာရှိကြတဲ့စာပေါ်လေးတွေကပညာရှင်များနဲ့ရောင်မျိုးပါဆင်းအစီအစဉ်တစ်ခုပြုခဲ့ပါတယ်အဲ့ဒီအစီအစဉ်ကပဲအရှင်ဆရာဖျားကြီးရဲ့ကျမ်းစာတွေကိုပြည်တော်ကပြုရဲခင်တဲ့ကြီးကွန်ပျူတာတွေမှာထည့်ဖို့ဆိုပြီးစီကူးကြတော့ကျွန်တော်တို့လေဒီဒီမီထုတ်ကပြန်ပေါ်ရေးခွင့်ကြီးကိုဆွဲကြည့်ရဖြစ်ပါတယ်။လေဒီဒီမီထုတ်ကပြန်ပေါ်ရေးခွင့်ကြီးဟာ1960ခုနှစ်အစောလာတည်းမှာစတင်ပြီးလို့ကျွန်တော်ဆွဲကြည့်ရဖြစ်ပါတယ်။တရားဝင်ဖွင့်ကြည့်လိုက်တဲ့အခါကျတော့ကျွန်တော်တို့လေဒီဒီမီထုတ်ကပြန်ရေးခွင့်ကြီးမှာကျွန်တော်တို့နိုင်ကဆရာဝန်များပါပါတယ်။နိုင်ကဒီပုဂ္ဂိုလ်များလည်းပါပါ။ဟောအလုံးစုံဖွင့်လဲ
ฉันว่าพ่อเวรงานเดินเช้าเสียแล้วที่เที่ยวไปเยอะคนที่ฉันเชื่อพ่อเยี่ยเล็กที่องค์ชาหรอสายเสียยี่ปาลุชิบาร์ลงอ่ะจำยี่จะรอดีเรื่องสุขีฉันรอพี่เยี่ยจ้างสามปีดีกว่าแต่เนี่ยชาวพื้นที่สุชาวีก็สุขีบาร์ฉันรอพี่เยี่ยจ้างสามงานแล้วเคสอะไรก็ยังนี่แค่เดียวจ้างสามงานแล้วมันก็อะไรเนี่ยฉันรอพี่เยี่ยจะได้ดีดูสาวนี่ใส่ไม่ใช่ดูเลยฉันรู้ ท่านเรียนมีอาชีพไปเพื่อที่จะชีวิตแล้วเสร็จแล้วไปเจอรู้ว่าผู้ดูแลก็เปลี่ยนเลยเนี่ยเชื่อว่าแค่ยี่ยี่กี่เดือนเช้านี้กูคิดสิ่งเดียวกูนี่กี่เดือนสาวเดียร์มาหนึ่งพี่อะไรปีรอเชื่อว่าแค่ผู้กับพี่กี่เดือนเช้านี้เนี่ยยี่ยามีเราเจอรู้ผู้ดูแลกับพี่ผู้ดูแลกับพี่เนี่ยเป็นเจอรู้เพื่อละเลี้ยงมาเลี้ยงย้อนกลับมาจะเพื่อนพี่ก็กลับมาเจอเนี่ยมาเจอรู้เท่านี้ชีวิต และที่เจ้ามาที่เด็กตั้งนานเนี่ยที่ตาบีวาดนาชีนสิรินาชีนี่อ่ะพอมีดาสายสายลาบิโดผู้ดูพิจารณาเด็กฉันรู้พอมีดาเรียนมาถึงที่ฉันรู้พี่เด็กจะจากผู้เด็กชาวฉันรู้แค่ตรงนี้ชัวร์พี่เด็กก็เพื่อนเด็กก็รู้และที่ฉันรู้พี่เด็กผู้ใดเนี่ยที่ดีบริวารมาเสียอ่ะผู้บ่มบ่นว่าผู้สีบิโรกาฉันรู้พี่เด็กก็พิจารณา ท่านอย่างวิจารณ์กับพิจารณาเราเจริญรู้มาเดียวเท่าไหร่สิบาทีนี้เจริญรู้สาวยี่สิบเลยครับพี่ที่เลชิคอมพิวเตอร์มาเจริญรู้ว่าเทวดามันก็เป็นเนี่ยอุกาอีกผู้พิเรศพยัญชนะนี้พี่รู้เจริญรู้สาวสี่คนรู้วิจิตรสาวเพียรสี่สาวเพียรที่รู้บุรีเรามาตัวเนี่ยเอาไปเจริญรู้ชุดอาชีพไปรู้มีอาชีพดูเรื่องดูว่าอาชีพที่เราสูงเลยเจริญรู้ ยังเรียนยังแต่งจ้าพี่แต่งงานสิมุ่งมั่นอยู่มหาลัยที่ใจดวงมาเสาร์พิจารณาถึงต้องนิทานตัวเกเรมโนรามาสิ่งยังเจ้าเนี่ยเสาร์จีสังเวชรมตัวเกเรตาตาหน้าพี่ลุงแอนพี่อาบิอากุเลยมีอาพี่ดูจินยุทธราปวามยานในเซียนเทิงเทิงสาวสาวพี่ตาทาวาเลยสิ เรียนเสาร์พี่ Muamiu malai di dai tuan mah sering tu nita ina muzinga nita ina le senyang jang pibarai di senyang jang ah cara piayi si senga lo kamu binaung ah sahung eh pibarai kuka kau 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 ni biro di sahugu bin sen biro di ni amave jadi pi dongbiu tabarai le cara piayi ah muamiu mah sering tu senga ku demi ah le senyang jang mah jono sedo ni jah เรียนตรงตัวเก็บอะไรทั่วทุกเรียนตรงเราไม่ใช่มาจ้างเนี่ยถ้าพาลงมาเว้ยเนี่ยมาชีเลยชาวโรจีเอยี่จูทั้งอันนี้พี่น้องชาวโรจีอันนี้เป็นยี่หัวก็เรียนได้อยู่พี่น้องที่เจ้าคนเดิมมาเทียบพี่เราเนี่ยนั่นเด็ดเดียวยี่พี่ตรงพี่ตัวเรนเราจันโรที่เสียไปเลยแต่ยังไม่ที่เจ้าคนจีกูจันโรที่เรียนยังเนี่ยมาชีเลย ได้เลยเท่ามาเลยมีอาชีพดูจริงอยู่ในอันด้วยจะได้ทำกันไปเลยในสอบพิจารณาเท่านี้งานจะคุ้นคุ้นเดี๋ยวมาบูรณาการอะไรพิจารณาจะทำกันไปเลยพิจารณาจะทำยังไงมันเลยบูรณาการนี่ช่วยเดียร์ซาบีโร่ริษัทดมบ้านเลี้ยงสัตว์ดมบ้านที่ได้กันไปเลยยังก็บูรณาอีเลยยาวๆทุกบริษัทดมบ้านเลี้ยงสัตว์ดมบ้านบินมาเข้าไปเลยอันนี้การนี้เดือน ยังก็ไม่ว่าเนี่ยพี่เราบูรณาการก็เต็มหมดเลยคิดตัวเก็บอะไรคิดสักแค่ไหนก็มาเต็มหมดผมมาเว้ยบริษัทเต็มหมดเลยงานสุดดงบุญเนี่ยบัตรเดียวเจ้าเดิมเว้ยที่เดิมที่ได้ถ่ายรูปเสร็จแล้วพี่เราที่ได้เกะยาบูรณาการอะไรยาวๆไอ้ที่สาวหาบินยอดตัวเก็บอะไรน้าบูรณาการยังล่าเลยขามาเลยเว้ยสารจีฮะบูรณาการยังเนี่ยพี่เราบริบูรณ์อยู่เป็นหูเป็นสองเก็บอะไรไอ้ที่บริบูรณ์อยู่กูมัวยาวเด็กขามา ที่เสาร์ที่เส้นยังยังนี่嘛เสาร์ที่กูเลยใส่เยอะแก่เด็กคุ้มยินด้วยอะไรบริบูรณ์ใช่ปะเลยครับเลยที่เสาร์พี่อ่ะมาเลยที่ได้กูที่ทำบิดเนาะจังกันพี่อ่ะบิดตรงตัวสี่เดียร์ฉันอายุเสาร์พี่อ่ะเนี่ยกูด้วยบิดที่กบ้าดูกบ้าแล้วมีอ่ะอีจันตายาตัวสี่เดียร์อีเอเซรีมีตัวพี่อ่ะกูที่ท้ากูก็เก็บไปเลย
เจ้าสาวมีอาสวะกินวิธีชีเดเลยที่เจ้าสาวได้ที่หาเยสวะพี่ใหญ่คงที่สุดเลยเยสวะกูจะได้ผิวอ่อนไม่เปียเลยที่เชื่อพี่ใหญ่จะมาปูซาตั้งหน้าเยียดีดีมันนั่งอยู่ที่ป่าเลยเนี่ยมาที่รู้เช่ารักกูอยู่เปียจะมาสิ่งจะมีเลี้ยงที่ป่าเลยเจ้าเชื่อเลยที่เชื่อพี่ใหญ่เจ้าสาวช่วยด้วยหาเนี่ยมาที่รู้กูเนี่ยจะสิ่งสุดสมมาเหตุชีเดลูกเนี่ยเจ้าสาวอยากชีกูนี่เป็นเรื่องที่ต้องเดินเชื่อตรงนี้ในเมืองกูสั่งไปนี่เล
ဒီမှာလေရီတကြီးတို့မှာလဲကျွန်တော်အစီဝေးကြီးတရက်ရဆိုက်သူပူဇော်ထားပါတယ်။ဒါအပြင်လေရီဆရာတို့ဖျားကြီးတရင်တုံးရမနောရမဆင်းကြံကြောင်းကိုလဲပြလိုက်ဖြစ်ထိမ့်သိမ့်ဆောက်ရှောက်ပြသထားတာကြောင့်မုံရမျိုးရောက်ခဲ့ရင်မဟာလေရီကျောင်းလိုက်ကြီးကိုလာရောက်ပြီးကျောက်စာရိုင်းနဲ့ပြလိုက်တို့ကိုဝင်ရောက်ပူဇော်ကြီးညိုတရာပွားများနိုင်ကြပါကြောင်းတင်ပြလိုက်ရပါတယ်ရှင်။